ကျေဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်24ရက်8လ58ခုနှစ်၌ဟောကြားဆုံးမတော်မူသောအချိန်ကာလဤစာပဝါပမဖြစ်စေ၏တရားတော်ကြော်ပြီဆိုတော့ညနေပဲရောက်သွားတယ်မှန်ပါဘုရားတက္ကအချိန်တွေကကုန်ခဲ့ပြီလို့ဆိုရမှာပဲမှန်ပါဘုရားမနေ့ကအချိန်ကကုန်ခဲ့ပြီ။ညနေအချိန်ပဲရောက်လာပြီဆိုတာဓမ္မတွေသိကြ။အချိန်ကတော့ပြန်ဟုတ်ပါတယ်တဲ့မနေ့အချိန်လည်းကုန်ခဲ့ပြီညနေအချိန်သေးသို့ရောက်နေပြီ။၎င်းရောက်နေတဲ့ညနေအချိန်ဟာလည်းကုန်မှာပဲ။ကောင်းပြီဒီအချိန်လေးဒီဓမ္မတွေစဉ်းစားရမယ်လို့ဘုရားလောင်းကဟောတယ်။မနေ့အချိန်တုန်းကဒဂရမရေဒီကားလို့ဆိုလို့ရှိရင်ညနေအချိန်ပဲကြာလို့ရှိရင်အသာရေရင်မျက်လုံးတွေအာယံပလတွေမနှက်ကတဲ့အခုညနေအချိန်ကြာရင်ဆုံးရုပ်ပြီလို့ဆိုရင်မလွဲဘူးအဲ့ဒါမနှက်ကာလကစပလိုက်တာလို့မှတ်ရမယ်မနှက်အချိန်ကဒဂရမရေအာယံပလတွေရောကံတွေရောမျက်လုံးတွေရောအလုံးစုံကုန်နေဒီကားလို့ဆိုလို့ရှိရင်ကောင်းတာတွေစပြီးမကောင်းတာတွေကျန်းနေအောင်လုပ်ပါတယ်။ဒါပြန်မနှက်ကာလဒီဒဂရမတွေကိုစာဝါပြစ်တယ်လို့အဓိပ္ပာယ်မှတ်ထားလို့အဲမနှက်ချိန်ကာလဒီဒဂရမတွေဘာများလုပ်သွားပါလိမ့်မတော်လို့မဲလို့ရှိရင်ဖြင့်ခန္ဓာထဲမှာရှိတဲ့မျက်စိနာနာကောင်းအင်္ဂါကြီးငယ်တွေကိုစာဝါပြီးဒီကာလပြစ်လိုက်ကုန်ပြီလို့ဆုံးဖြတ်ချက်ချပါညနေချိန်ကြတော့ညနေချိန်ပေါ်လာတဲ့ကာလညနေကာလကြီးဒီကာလလို့ရှင်ဘာလို့မလို့ပေါ်လာတာတော့လို့ဒကာသိုက်တို့ဒကာကျွဲတို့ဥလာဘူးတို့မေးလို့ရှိရင်စာဝါမလို့ပေါ်လာတာပဲဘာလို့ဖို့ပေါ်လာတာ။အင်းမနေ့ကတော့ဘာလို့ပြီးပြီလဲ။မနေ့ကတော့ပြင်ခန္ဓာကိုယ်ထဲမှာရှိရတဲ့ကောင်းတဲ့ရုပ်တွေအကုန်စားဝါပြီးလို့မကောင်းတာပဲကြံရစ်တော့။ညနေသူဘာလို့မလို့ပေါ်လာပြန်မညနေပိုင်းပေါ်လာဘာလိမ့်မလဲလို့မေခွန်းထုတ်ရင်ဘယ်နဲ့ဖြေကြ။ကောင်းပြီတကညံ့တဲ့ချိန်ကလည်းစားဝါတော့ပြန်တော့နှက်ပြင်မနဲ့အသက်ရှင်လို့မိုးလင်းနိုင်ကြပြန်ပြီဆိုရင်လည်းဘာလို့ဖို့နှက်ပြင်မနဲ့ပေါ်လာပါလိမ့်မလို့ခင်ဗျားတို့ခန္ဓာကိုယ်ကြီးတွေရှိတဲ့အာယံမလတွေမျက်လုံးတွေနားတွေနှာခေါင်းတွေလျှာတွေကိုကောင်းတာတွေစားမကောင်းတဲ့အမွဲတို့မကြားနိုင်တာတို့အိုအမင်းတို့ကြာအောင်ဒါတိုက်တို့ဒါကြွယ်တို့မလုံလားလုံပါဘူးဒါပြန်မနက်ကာလဒီလဲနေ့ပြန်ပေါ်လာမယ်မနက်ကာလကလည်းကျွတ်တို့ဆိုးရအောင်လုပ်မယ်ကာလနေ့ပြန်ညနေပေါ်လာပြန်ပြီဆိုပြန်ရင်ရောဒါပြန်ကျွတ်တို့ခန္ဓာနဲ့ပတ်နေအစားခံနေရတယ်ဒီခန္ဓာကြီးကဒုက္ခနေရပါလိမ့်အလှည့်ပန်းနဲ့စားခံရရဲဆိုတာဒကာရမတွေမှတ်တာပါအင်းမနေ့ကလကလည်းစားလိုက်ဝါလိုက်ခန္ဓာကိုယ်ကြီးကိုဟိုအောင်မင်းအောင်လုပ်တယ်ဆိုတာပါပဲညနေကာလကရောစားလိုက်ဝါလိုက်ဆိုတာပါပါလိမ့်နေ့ပြန်မနေ့ပေါ်လာပြန်ပြီနေထွက်လာပြန်ပြီဒကာရမတွေခန္ဓာကိုယ်ကြီးဘာလုံးမလို့လာပြန်တာပါလိမ့်စားဖို့ဝါဖို့အော်မင်းအောင်လုပ်ဖို့လာတယ်။ဒါပြင်ဒကာရမတွေကသာအင်မိုးလင်းလာလို့ဝန်တာမိုးချုပ်သွားလို့အပန်းဖြေရတော့ခွာမို့ဝန်တာတယ်ဆိုတော့ဩမသိလို့ဝန်တာကြတာပဲလို့ဆိုရပါဘူး။ကိုကတော့ဖြင့်အရှုံးဘက်ကရင်မနေဘူးလား။ရှင်းပါတယ်။အရှုံးဘက်ကရေပါဒကာရမတို့ယနေ့ညလည်းကျွတ်တို့ဗာပြတ်မှာပါလေ။နေပြန်မနေမိုးလင်းလာပြန်တော့အစာဝါခံရမှာပဲဆိုတော့ဒီခန္ဓာကိုယ်ကြီးထဲမှာရှိတဲ့အာယံပလတွေကံကောင်းနေတကယ်တိုက်တကယ်ကျွဲတို့
တနေ့တရားကုံမှာပေါ့ဗျာမကုံပဲဘူးလားကုံမှာပါဗျာဒါဖြင့်ဘဝများစွာတန်တရားထဲမှာကျွတ်တို့ကျင်လီပြီးဒီကလာလာခဲ့ရတဲ့ဘုန်းကြီးတို့ဒကာဓမ္မတွေဟာဒီကာလတွေစာဘဝါဘဖြစ်နေအချိန်ကုံခဲ့ရမနေ့ကာလကလည်းစာဝါဖြစ်လို့ကုံညနေကာလရောက်ပြန်တော့လေသက်သာမလားအောင်မေတဲ့စာခံဝါခံရပြန်တာပဲဘယ်ချိန်အစာဝါလွတ်ပါလိမ့်မလဲလို့မေကွန်းထုတ်ရင်ဘယ်နဲ့ဖြေပါဒါဖြင့်ဒကာဓမ္မတို့နေအောင်လာအောင်ဖြင့်မနေကြပါနဲ့လို့သတိပေးလိုက်တယ်နေအောင်လာအောင်ဖြင့်မနေကြပါနဲ့လို့ဘုန်းကြီးတို့ဒကာဓမ္မတွေသတိပေးလိုက်တယ်နေရှိနေလို့ရှိရင်ဖြင့်မနေ့ဆိုတာပေါ်လာမှာပဲလာရှိနေလို့ရှိရင်ညဆိုတာဒါဖြင့်နေအောင်လာအောင်နေသေးကာလပါလို့မနေ့ကာလညကာလဆိုတာတွေကလာရမှာပဲလာတိုင်းလာတိုင်းလဲခန္ဓာကိုယ်ကြီးကသုံးမှုနဲ့ရှုံးမှုတွေပဲရှိမှာပဲ။ဘာများရှိမှာခင်ဗျ။သုံးမှုနဲ့ရှုံးမှု။အေးဒါပဲဘုန်းကြီးတို့ဒကာရမတွေတို့အသက်ကြီးလာပြီလို့ပြောတာအသက်ကြီးတာတည်းမဟုတ်ပါဘူး။သုံးရှုံးတာကြောင့်အဓိပ္ပာယ်ယူလိုက်ပါ။အသက်ကြီးတာလားသုံးရှုံးကြတာလား။သုံးရှုံးကြတာဆိုတာပေါ်လာကြ။ရဟန်းဘုန်းကြီးတို့ဒကာဓမ္မတွေ၌ဘယ်ဘဝမှာဘုရုစားလို့ဘုရူဝါလို့ဆုံးရှုံးခဲ့ပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်မနေ့ကာလညကာလတွေစားရဝါရနဲ့ခန္ဓာဖြစ်တဲ့ချိန်ကစပြီးစားဝါလာလိုက်တာနောက်ဆုံးမိတ်တနေ့ကျတော့ပြောင်းတာပဲမဆုံးနိုင်ကြဘူးလားဒါဖြင့်ဒီဒကာဓမ္မတွေဒီကားလို့ရှင်ဖြင့်เวทวานี่ลุลบปะมะรู้สรอกณีภิญญีก็เลยเจียบาบีเนี่ยละภิญญีก็เลยเจียบาบีเนี่ยสรอกณีริละริออกมาเวลุเยลุภิญนายเยลุภิญภิมายเยลุภิญตะไลสายเยลุภิญอีกะตะภิญปีติกาละณีจะรออ๋อดีฉิงกาละริอิซ้าบ่วาบ่ปอละเดอะเถตะมิ้วเวลุหมั่นไล่ซ้ําလူဖြစ်တာလဲစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပါပဲ။နတ်ဖြစ်တာရောစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပါ။ဇမာဖြစ်တာရောစားဖို့ဝါဖို့ပေါ်လာတဲ့အထယ်တစ်မျိုးပါ။ကာလကတော့ရှိတာကြီးကိုဗျ။နာနဲ့ကာလညကာလနေ့ကာလမရှိပဲဘူးလား။အဲ့ဒီကာလတွေကကာလအောက်ကအချိန်မှနေတဲ့ပုံကိုယ်တွေကိုဖြင့်ဇာဝနေတော့တယ်ဆိုတာဒကာဓမ္မတွေအသေးချာမှတ်ရလိမ့်မယ်။ဒါဖြင့်ဒကာဓမ္မတို့ဘယ်ကာလလူဖြစ်ရတာကောင်းပါလိမ့်နာနဲ့ကာလလဲနာနဲ့ကာလကပဲတခါတည်းခန္ဓာကိုယ်ထဲမှာအာယံဗလတွေနဲ့မျက်လုံးတွေနားတွေကိုတခါတည်းကောင်းတာတွေဆုံးရှုံးအောင်လုပ်မကောင်းတာတွေခြံထားညကာလကြမှာတော့ဒီတိုင်းပဲကောင်းတာတွေဆုံးရှုံးအောင်လုပ်မကောင်းတာတွေခြံထားကြာတော့မကောင်းတာတောင်မှမရှိတော့ဘူးသေးချင်းတော့မရောက်ပါဘူးဒါပြန်မိုးလင်းလာလဲအင်းတို့စားမလို့ဝါမလို့လာပြန်ပြီမိုးရှုပ်သွားပြန်တော့နှက်ပြန်မိုးလင်းလာပြန်တော့နှက်ပြန်မိုးရှုပ်ပြန်တော့ဒါပြန်ကျွတ်တို့ကပြန်ပြီးဒီကလာသူ့ကိုတော်လန်နိုင်တဲ့အချိန်လေးရှိပါရဲ့လားဒါပြန်ဒကာဓမ္မတို့ခင်ဗျားတို့ကျွတ်တို့ဖြစ်ထွေကဖြင့်မနေ့အချိန်ပေါ်လာပြန်လဲအင်းကိုနင့်နာဖို့ညအချိန်ပေါ်လာပြန်ကိုနင့်နာပါနင့်နာဖို့ပဲနောက်ပြန်မနေ့မိုးလင်းတဲ့အချိန်ပေါ်လာပြန်ကိုနင့်နာပါနောက်ပြန်ညရောက်ပြန်တော့ကိုနင့်နာပါကိုကဖြင့်အရှုံးဘက်ကကြီးပါလားဒါကြွယ်ပေါ်လားပေါ်ပါလားအားလုံးဒကာဓမ္မတွေပေါ်ကြမလားအင်းဒါဖြင့်နေအောင်လာအောင်ကလွတ်မှာပဲဒီအချိန်ကာလတွေစားမှုဝါမှုလွတ်တော့မှာပဲဆိုတော့ယနေ့စဉ်းစားစီခြင်းတယ်ဒီမလို့ရှိရင်မနေ့တဲ့ညနေကြီးလာပြီဆိုတာကြီးတာမဟုတ်ပါဘူးကုံလာပါကြီးတာလားကုံလာလားမျက်စိကောင်းနားကောင်းကံကောင်းဉာဏ်ကောင်းဘာဖြစ်တော့နောက်ပြန်မနေ့မိုးလင်းလာတော့တော်တော်သေးရဲ့နေရသေးတယ်ဆိုတာ
တော်သေးတယ်သာပြောရတယ်အရင်ကရှုံးနေပြီကံကောင်းညာကောင်းမျက်စိကောင်းနားကောင်းတွေပဲနဲ့နေပါလိမ့်ဒါဖြင့်အသက်ရှည်လေလေပါများလေအရှုံးများလေလေဆိုတော့အဲဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်အရှုံးလွတ်တဲ့နေရာဌာနသွားဖို့တော့ဖြင့်ချိန်ရောက်ပြီဆိုတာဟာသွေးချိန်တော့ပေါ်ပေါက်သင့်ပြီလို့ယနေ့သတိပေးပါတယ်သဘောကျကြအဲဒီလိုမှဒကာဓမ္မတွေဒီကာလတွေကလော့အောင်မပြေးတော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့တနေ့တော့လည်းကာလစပဝါပအဖြစ်နဲ့ပဲသိကြချေကြပါမယ်နောက်တခါဘာဖြစ်ဖြစ်တကြဝရမင်းကြီးဖြစ်ဖြစ်တရားကြီးဖြစ်ဖြစ်မန္တမင်းကြီးဖြစ်ဖြစ်ဖြစ်ခြင်းသာဖြင့်သူတို့စားပါဝါပါဖြင့်နဲ့ခမည်းတော်အမှုထမ်းမှုထွက်လာတာပဲလို့ဆုံးဖြတ်ချက်ချပါသဘောပါလားဒီစကားဒီသံမင်းရစကားလို့ဒကာတိုက်တို့ဒကာကျွဲတို့ဥလာဘူးတို့ကမောင်းမိပါနဲ့မိုးလင်းလာရင်လည်းတို့အစာဝခံရအောင်တော့ပါပဲညာမိုးချုပ်သွားပြန်တော့ကာလာကြီးကလေညကလာကသာသမာဝါသမာခန္ဓာကိုယ်ကြီးကခန္ဓာမသဘောပါဗလားအင်းဒါဖြင့်ဒကာဓမ္မတို့ကာလလက်အောက်ကဖြင့်ထွမြောက်တဲ့ဤကျိုးစားကြပါဆိုတာတိုက်တွန်းရမတိုက်တွန်းနဲ့ဘူးတိုက်တွန်းတယ်လေဆိုတာအင်မတန်သဘောပါတဲ့နားနဲ့ဥလာဘူးတို့ဒကာကျွဲတို့နားထောင်ပါအော်ဟုတ်ပါလားဆိုတာပေါ်လာမှန်ပါပါသမင်းညဆိုလို့ရှိရင်မိုးလင်းရင်ဝန်တာမိုးချုပ်ရင်အပန်းဖြေရမှာကြောင့်ဝန်တာဝန်တာစရာလားအရှုံးထွက်တာလားကံကောင်းညာကောင်းတွေပဲနေတယ်ကံမွေးညာမွေးပဲကျန်ရဲ့အဲ့ဒီကံမွေးညာမွေးတဲ့ကလည်းညကာလကထုံနှုတ်ပြီးစားလိုက်ပြန်တော့လည်းဒီတယ်မွေးတာကျန်ရဲ့တော့ကြာတော့အခုပြောင်းလားအဲဘာလို့စားလို့ဒီခန္ဓာကြီးအကုန်ပြောင်းသွားပါလိမ့်မလဲလို့မေခွန်းထုတ်ရင်တော့သိပြီလားအင်းဘာလို့ပါလိမ့်အေးနာနဲ့ကာလညကာလတွေကစားလိုက်ဝါလိုက်တာတရားဓမ္မတွေတို့ရစတစ်ပိုင်းနဲ့တောင်မကြံခဲ့ပါဘူးဒီတဲကလည်းတရားဓမ္မတွေကနောက်လူဖြစ်ရပါလိမ့်နတ်ဖြစ်ရပါလိမ့်ပြမဖြစ်ရပါလိမ့်ဆိုလို့ရှိရင်ဖြင့်အစာဝခံရခံကျင်သေးတဲ့သဘောတွေလောကချော်တဲ့သဘောတွေပေါ်လာသက္ကသိုက်ပေါ်ရလားပေါ်ပါတယ်လောကချော်တဲ့သဘောတွေပေါ်ကြဘူးလားပေါ်ပါတယ်ဩသက္ကကျော်ဒီလောက်မသိတဲ့ပုဂ္ဂိုလ်များအတော်များနေသေးတယ်လို့ဆိုရင်တော့လွဲသလားလွဲပါဘူးဓမ္မတွေနောက်ဘဝဘာဖြစ်ခြင်းတယ်ဆိုရင်ကာလဤသဗ္ဗဝါဘဖြစ်ခြင်းတာပဲကိုယ်ကနိုင်ရမှာလားရှုံးမေးရမှာဒါဖြင့်အရှုံးပေးရတဲ့ဘဝကြီးဖြစ်ရပါလို့ကြီးမှန်ပါပါဒီအိဋ္ဌပဲမရောက်ဘူးလားဘယ်လိုဆူတောင်းပြည့်ပါလိမ့်ရှုံးမေးရပါဘဝကြီးတောင်းကိုကရှုံးကြီးပေးရပါလို့ကြီးသူများစားဖို့ဝါဖို့ကြီးဖြစ်ရပါလို့ကြီးဒီအိဋ္ဌပဲမရောက်ဘူးလားဥမာမှာယခုညာမြေမှာရှိတဲ့ကြက်တွေရှိတယ်ငှက်တွေရှိတယ်အဲသူတို့ဒီကားလို့ဆိုရင်ဘာလို့ဖို့ငဲ့တဲ့ကျက်တွေဖြစ်လာပါလေမလို့ဆိုတော့လူသရဝရိစားဖို့ဝါဖို့ဖြစ်လာတယ်ဆိုတဲ့အိဗေအငင်းစရာမရှိပါဘူးထို့သူပဲခင်ဗျားတို့လည်းဘယ်ဘဝဘာဖြစ်ခြင်းလဲဆိုရင်ဖြင့်ကာလဤစားဖို့ဝါဖို့ဖြစ်ရပါလို့ဤရှင်းမလားရှင်းပါဘာများဖြစ်ခြင်းရသေးဘာများဖြစ်ခြင်းရသေးတယ်လို့မေခွန်းထုတ်ဘာမှဖြစ်ခြင်းရသေးဘာမှမဖြစ်ခြင်းဘူးဆိုတာဒီအားလုံးကမှတ်လိုက်ပါတော့ခန္ဓာမဖြစ်ခြင်းပြီးတာသဘောကျဘာမှဖြစ်ခြင်းအကောင်းဆုံးလဲခန္ဓာမဖြစ်ခြင်းလို့ရှင်းပြစားစရာထယ်ဖြစ်သေးရဲ့ဒါဖြင့်ဒကာရမတို့ခန္ဓာဆူတောင်းတဲ့ပုဂ္ဂိုလ်ဟာကာလဤစားဘဝါဘဖြစ်ရပါလို့ဤဘုရားသေချာသွားတာအဲ့တော့ဒဂရမတို့ခန္ဓာဖြစ်မဖြစ်ခြင်းပါနဲ့ဆိုတာဒီနေ့သံဝေကလည်းပါတယ်နော်တရားဓမ္မလည်းအစ်စ်ကိုရအောင်လို့ဒဂရမတွေဆုံးမပါတယ်လို့မှတ်လိုက်သမ်းပါသို့တော့ဒဂရမတွေနေ့တိုင်းတွေးနေကြတာကအင်းမနဲ့ရောက်လာပြန်ပြီ
စားဖို့ကိုယ်ခန္ဓာရဲ့ရှိတဲ့ကံကောင်းညာကောင်းတွေကုန်တော့မှာပဲကံကောင်းညာကောင်းမကုန်ခင်ကျန်တာလေးနဲ့မြန်မြန်ကာလပြင်ပဲရအောင်ကြိုးစားမယ်ဆိုတဲ့စိတ်ကိုဆက်ပြီးမွေးပါမှန်ပါပါတော်တော်အရေးကြီးတယ်နော်တော်တော်အရေးကြီးတယ်ဒကာရမတို့ဒါသမင်ညပြောတဲ့စကားလို့မောင်းပါနဲ့သမင်ညပြောတဲ့စကားလို့ဒကာသက်ကမောင်းမိပါနဲ့မိုးချုပ်လာပြန်လို့ရှိရင်ကာလဤစားဘဝါဘဖြစ်နေကံကောင်းညံကောင်းကုန်ရကြည့်သေးရဲ့ကဲမင်းစားဘဝါဘမဖြစ်ရအောင်ရှိတဲ့ကံနဲ့ပဲအလွန်ယုံပါတော့မယ်ဆိုပြီးဝိပဿနာအလုပ်လုပ်လိုက်ပါသဘောပါဒီဝိပဿနာအလုပ်မှမလုပ်တော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ခန္ဓာပေါ်ဦးမှာခန္ဓာပေါ်ရင်ကိုယ်တော့ဖြင့်ဘာဖြစ်မှာတော့မရှိဘူးကာလရိစားဘဝါဘဖြစ်မှာကတော့သိကြတယ်မသိကြဘူးလားအဲ့ဒီတော့ဆရာဘုန်းကြီးကရောဘုရားလောင်းကရောဒကာဓမ္မတွေကာလကြီးကိုကြောက်စမ်းပါကာလကြီးကိုယွံစမ်းပါကာလကြီးကိုမုန်းစမ်းပါဆိုတဲ့ဥစ္စာဒီကျွတ်တို့ခင်ဗျားတို့ကိုဘဝတန်ត្រာတသံတရားလုံးသူစားဝါရနဲ့ပဲကုန်ချင်းပြောက်ချင်းတော့ရောက်ခဲ့ရပါတယ်ဟုတ်ကဲ့လားနောက်ကိုလည်းဘာဖြစ်ဖြစ်သူ့လည်းတွန်းมาပဲကုန်ချင်းပြောက်ချင်းရောက်အောင်ပဲကာလလည်းတွန်းมาပဲကုန်ချင်းပြောက်ချင်းရောက်အောင်ပဲဆိုတာသဘောကျဒါဖြင့်ဒကာဓမ္မတို့ဒီကာလပြင်ပဲထွက်ကြဘာပါလိမ့်ကာလပြင်ပဲထွက်ဆိုတော့နေမရှိလာမရှိတော့ကာလရှိသေးရဲ့မရှိပါဘူးဥဒုယရုတွေကောမရှိပါဘူးလာစန်းလာစုပ်တွေကောမရှိပါဘူးအဲဒီလိုမရှိတဲ့ပြင်ပဲ့ရောက်မှသာလင်ခမည်းတော်ဒီကားလို့ဆိုလို့ရှိရင်ပြင်စားဘဝါဘဖြစ်နေလွတ်တော်မယ်မင်းမောင်ပြင်လွတ်ပါမလားမလွတ်ပါဘူးလောကီဥမာပြောပါမယ်တခုသောကျက်တယ်ဥမာကျက်ချံတဲ့ကျက်ကလေးဖြစ်လာလို့ရှိရင်ပြင်အန္တရာယ်ကင်းလို့တကားကျွဲဘေးရှင်းပါမလားမရှိပါဘူးကျက်တဲ့အိမ်မှာကျက်ချံတဲ့မှာကျက်ကလေးဖြစ်လာရတယ်ဆိုရင်သူကတော့မသိလို့အတောင်လေးခက်ခါခက်ခါနဲ့ကျွေးတဲ့ဖွဲစကားလေးစားကစားကနဲ့ပျော်ရှာကြလိမ့်ရောတော့ကျက်ရှင်ကတော့ဖြင့်သူ့မနဲ့ကာလဖို့သူ့ညကာလဖို့သူ့မနဲ့ဈေးဖို့သူ့ညဈေးဖို့ဆိုတာစီမံတယ်လို့ကျက်ကသာမသိတာစီမံတဲ့ပိုင်ရှင်ကတော့စီမံပြီးသားဒီမှာလဲခင်ဗျားတို့ကဘယ်ကလူဖြစ်ရပါလေနတ်ဖြစ်ရပါလေဆိုတော့30ဘုံကျက်ချံရေးထဲမှာကျက်စုတောင်းတယ်လို့ဖြစ်ကျက်ရှင်နေဥသောကာလကတော့ဖြင့်သူ့မနဲ့ကိုအကုန်စားမယ်သူ့ညံ့နေကြလို့ရှိရင်သုတ်ပံပို့ရအောင်စားမယ်သူကစီမံပေးတာရည်ရွယ်ပေးတာဆိုတာသဘောကျအင်းဒါရီမသိတော့ဘယ်ကျက်ချံများဖြစ်ရှင်သေးတယ်ဆိုတာဥလာဘူးရှိသေးတယ်ဒါတိုက်ကောနတ်ပြည်ကြက်ချံများကိုမြမပြည်ကြက်ချံကြီးတဲ့ကိုအားလုံးတရားဓမ္မတွေပဲကြက်ချံဖြစ်ရှင်သေးတယ်လေအေးနင်းနေပါသွားဒါကကျွန်နင်းနေပါသွားမျက်မောလို့ရှိရင်ဒီတရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ကြက်ချံရွေးပြီးဆူတောင်းတယ်မှန်ပါဗျာသဘောကျပါလားဘာရွေးဆူတောင်းပါလဲအဲဘယ်ချံရေးရကြက်ပိုင်ရှင်ကတော့ဖြင့်မနဲ့ဖို့နဲ့ညဖို့မနဲ့ဈေးနဲ့ညဈေးဖို့ပဲဆိုတာတော့ဖြင့်ရည်မှန်းပြီးသားဒီမှာလည်းကာလကမနဲ့စားမှာမနဲ့အသေးစားမယ်ညကြမှာအသေးစားမယ်ဆိုတော့ကျွတ်တို့ခန္ဓာကိုယ်တွေကတော့ဖြင့်စားဘဝါဘဖြစ်မှလွတ်နိုင်သေးရဲ့လားအဲ့ဒါ၄သေးချာစဉ်းစားတော့မှာဩ30ဘုံဟာနောင်အိမ်ထောင်အိမ်ကြီးဘယ်ဘုံမှမတော်ပါလားလို့ဘုရားဟောတာကြီးကလောလောကြီးပေါ်လာတော့တယ်တကားသိရင်မှန်ပါဗျာပေါ်သေးဘူးလားပေါ်ပါဗျာကြက်ကြက်စဉ်းစားစမ်းပါဦးယနေ့သံဝေဂကံမှာအကြီးကျယ်ပြောနေတယ်မှန်ပါဗျာသံဝေဂကံမှာတရားဓမ္မတွေအမတန်ရေးကြီးလို့ခမည်းတော်ကဘုံပြောင်းနေရလို့ရှင်ခြံပြောင်းရတယ်လို့မသိဘူးမသိပါဘူးဗျာဘုံပြောင်းရင်ကောင်းတယ်ထင်တယ်မှန်ပါဗျာသေးသေးချာချာတော့ဗါတဲ့ခြံပြောင်းတာခြံပြောင်းတော့ကိုကြက်ပိုင်ရှင်နဲ့တူတဲ့ကာလကမနဲ့ကာလနတ်ကာလကဒါမနဲ့သေးဘို့ဒါညာသေးဘို့ဆိုပြီးကာလသူ့ကိုတတ်ဖို့ပဲဗျာသဘောကျဒါဖြင့်ဓမ္မတို့သည်
ဘယ်ကာလအထဲမှာလူဖြစ်ရတာတော်ပါမလဲလို့မေးခွန်းထုတ်လိုက်ပါတယ်ဒါဖြင့်တကားကျွေးကြက်ချံများရွေးကြသေးလားဒီဘဝခင်ဗျားတို့ဒါနောက်ဆုံးမိတ်သေးခြင်းဖြင့်သေလိုက်ပါတော့နောက်ဖြင့်ချံမပြောင်းတော့ပါဘူးလွတ်ရနေပါတော့မယ်ဆိုတဲ့မောက္ခဆိုတဲ့နိဗ္ဗာန်သာခင်ဗျားတို့ကိုရောက်ဖို့ပင်မယ်ခင်ဗျားတို့ဒီသာကြောင်ပြီးခြံပြောင်းတဲ့ဥစ္စာစိတ်တွေကိုအကုန်ဖြောက်ပါမှန်ပါဘုရားတဘောကြဘာစိတ်အကုန်ဖြောက်ရမှာလဲခြံပြောင်းတဲ့စိတ်ဖြောက်ပါအဲခြံပြောင်းတဲ့စိတ်အကုန်ဖြောက်ပါဆိုတော့ခွင်းပြောတဲ့စကားကအမှန်တန်ကြီးတယ်လို့တရားကျွဲကထင်ချင်းထင်နေမယ်တရားတိုက်ကတော့ထင်သေးလားဖြစ်ပါဘူး30ဘုံရှိတိုင်းကာလရှိလိမ့်မယ်မှန်ပါကာလရှိတိုင်းကာလဤစာဘဝဘကရှိရကြည့်ရမှာဖြစ်တော့ဘယ်ခြံကောင်းတယ်လို့ဆိုကြလို့သေးတော့နတ်ပြည်6ထပ်6ခြံရှိပါတယ်မြမပြည်20ခြံ20ရှိပါတယ်ဘုရားဓမ္မတို့ဘယ်ခြံအောင်းလို့ရှိရင်ကောင်းပါလိမ့်မလဲဆိုတာမစင်းစားပါနဲ့လို့ယနေ့တရားမှာသတိပေးလိုက်ရှင်းမလားရှင်းကာလကလွတ်ပါမလားလွတ်ပါမနေ့ကာလမနေ့ကာလကလည်းကံကောင်းညံကောင်းမျိုးလုံးကောင်းနာကောင်းတွေစားတာညာကာလကကောနတ်ပြည်မိုးလင်းတာကလည်းကြံတာတွေစားပြန်တာစားလာမကစားတော့ပြောင်းတာပေါ့ပြောင်းလာမကပြောင်းတဲ့အခါကျတော့ဒကာရမတို့သေဘောဝင်လိုက်သို့တော့ပုထုဇဉ်မိုက်တွေဖြည့်ပြီးဒကာလနေတော့ကြောင့်ဒီဘဝတည်းရှိပါစေတော့နောက်ဘဝနတ်ပြည်ရကောင်းတော်လို့ဆိုတော့ခြံပြောင်းခြင်းနဲ့စိတ်ပေါ်လာဘာပေါ်လာပါလဲခြံပြောင်းခြင်းနဲ့စိတ်ပေါ်လေလေဒဂရမတို့ကာလနဲ့ကြုံလေလေဒဂသိုက်ဘယ်နဲ့ဆိုပါကာလကလွတ်ပါအဲ့ဒါရင်ဉာဏ်ရောက်တော့မှာဩတို့ဆရာဘုန်းကြီးဟောနေတာခြံပြောင်းလွတ်တရားပါလားကာလရိသဘဝါဘဖြစ်မှလည်းမရှိတော့ပါကလားမဆုံးနိုင်ဘူးလားခြံပြောင်းလွတ်မှာကာလလွတ်မှာကိုဗျာခင်ဗျားတို့ကကြံဖန်ပြီးခြံပြောင်းနေရင်တော့ကာလကတော့ဒီကာလရှိရရှိရနေမှာပဲသဘောပါဗလားဒါဖြင့်ဒကာရမတို့ယနေ့ကစပြီးဒီကာလပဲခြံပြောင်းရင်ကောင်းတော့လို့ဆိုတဲ့တဏှာဟောတဲ့တရားကိုဖြစ်မနာပါနဲ့ဘုရားဟောတာပါလေလူပြေတော့ကွာမင်းတို့ရကန်းစိတ်ကမကောင်းဘိုးကမရခြေကမပြည့်စုံနဲ့ဟုတ်လားမကောင်းဘူးနတ်ပြည်ကြတော့ဗရေသွင်းဆော့စားရတယ်လို့သူဟောကျင်တာဟောလိုက်မှန်ပါဘူးဒါဘယ်သူကဟောတာပါလဲမှန်ပါဘူးအဲ့ဒါခြံပြောင်းခိုင်းတာသိချင်းစိုးသိအောင်လို့မှန်ပါဘူးရှင်းမလားရှင်းပါဘူးဘာပြောင်းခိုင်းလဲမှန်ပါဘူးခင်ဗျားတို့စေနာကောင်းနဲ့ဟောတယ်ထင်သလားမှန်ပါဘူးဘာတော့ခြံပြောင်းလို့ရှင်းတော့တယ်ခြံပြောင်းပြီးဒီကလာအပေတစ်မျိုးသိအောင်မှန်ပါဘူးရှင်းမလားတကယ်ကြည်ပါပြောင်းပြီးသေတမျိုးသိအောင်သဘောပါဗလားဒါဖြင့်တရားဓမ္မတို့အမတန်သဘောပါဘုရားသခင်ကိုရုဏာမြတ်ကြီးနဲ့ပါဘုန်းကြီးများကကူညီပြီးဒီကလာဟောနေတဲ့တရားဖြစ်လေသောကြောင့်ဘယ်ချာမှမပြောင်းပါနဲ့ကာလလက်အောက်ကမလွတ်ဘူးသဘောပါဘယ်ချာမှမပြောင်းပါနဲ့ကာလလက်အောက်ကမလွတ်ဘူးကဲဒါဖြင့်တခါကျော်တို့တခါတိုက်တို့တခါတိုက်တို့ကလည်းကျွန်းလေးပါလေးပေါ်လာလို့ရှင်ကုံလေးပါလေးကျရင်အဲ့ဒီကာလလေးမျိုးစောင့်မြင်သေးလားမစောင့်မြင်ဘူးမစောင့်မြင်ဘူးမစောင့်မြင်တာဒီကစောင့်နေသေးရှင်လည်းပြောင်းမှာပဲသဘောကျဗလားတခါကျော်ကစောင့်မြင်သေးလားကိုယ်ရှိတဲ့ထဲလေးပါလေးကုံစုံသွားအောင်စောင့်မြင်သေးလားမစောင့်မြင်ဘူးစောင့်လေလေကာလကပါလို့စားလေလေဝါလေလေပဲဆိုတော့သူစားလို့ဝါလို့ကြာလေကုံလေမနေဘူးလားအဲ့ဒါကြောင့်တဏှာဟောတဲ့တရားမနာပါနဲ့ဆရာပြောတဲ့တရားကိုသာဖရာကြီးကိုယ်စလဲဖြစ်လို့ခမည်းတော်ကနာကြပါတဏှာကတော့မင်းစိတ်ချလိုက်ချသေးရမကောင်းဘူးလားကွာကုံတွေပါလေကုံငွေဖြစ်ပြီးဒီကာလဆိုလို့ရှိရင်သူဟောကျင်လားဟောလိုက်မယ်ဟုတ်လားသားရသမီးတွေစိတ်ချရတဲ့ခြေလေးရောက်တော့သေးရသေခြင်းသေးရตาမကောင်းဘူးလားအင်းဘယ်သူကဟောနေအဲ့ဒါခင်ဗျားတို့ကလည်းရောင်တောင်တောင်ဖြစ်ပြီးကာလနေတော့ကာလစားနေတာမသိတဲ့လူတွေဆိုတော့ဒီလောက်ကလေးတော့အသက်ရှင်ခြင်းသေးတယ်ဗျာတို့လှုပ်ချင်လှုပ်မယ်
မလုပ်ပေဘူးလားအဲလုပ်လေလေမှားလေလေပေါ့ဒကာဓမ္မတို့ပေါ်ပါလားဒါဖြင့်ဒကာဓမ္မတို့ကာလောကတ္တိဘူတာနိသဗ္ဗနေဝသာဒနာကာလောနန္ဒကာလညကာလတိဘူတာနိဖြစ်ပြသည်မြတ်တ ত্ত্ব ဟူသည်မြတ်တို့ဂတ္တိနေတိုင်းစား၍နေ၏သဘောကြနန္ဒကာလညကာလကတ ত্ত্ব ဟူ၍ဘာလို့နေတယ်သဗ္ဗနေဝသာဒနာတဲ့မိမိအချွေရန်တဲ့တကွာမိမိပါစားတာအမလေးတိန်လုံးစားပါတိန်လုံးအသုံးဆောင်ပစ္စည်းတွေရောအိုအောင်မင်းအောင်လောက်တာလဲကာလသားရသမီးတွေလည်းကစားတော့နေတာရောအဲမိမိခေါင်းဆောင်လုပ်နေတဲ့ပုဂ္ဂိုလ်စားဝါနေတာရောအမလေးတရားဓမ္မတို့ကိုလည်းအန္တရာယ်မကင်းသားသမီးလည်းအန္တရာယ်မကင်းတိုက်တာရွှေငွေကြောက်တံပရမယားတွေကိုဒီလောက်တော့စားဝါနေတဲ့ကာလကိုခင်ဗျားတို့ကာလအောက်ကမထွက်ချင်တာများအတော်ရုပ်ဆိုးတဲ့လူတွေမျိုးပဲဆိုလိုက်ပါလားသမီးညာရုပ်ဆိုးတဲ့ပုဂ္ဂိုလ်ဖြစ်လဲတော်တော့ပါပြီတော်တော့ပါခင်ဗျားတို့သေခဲ့တဲ့ဘဝကြီးမနေ့ကာလသေခဲ့ရတာနဲ့ဟုတ်လားနေ့ကာလသေခဲ့ရတာနဲ့ညကာလသေခဲ့ရတာနဲ့ဆိုတော့တရားကျွယ်ဒီသုံးခုမှတစ်ပါးသေစရာရှိရှိသေးရဒါဖြင့်ဒီကာလတွေပါဇက်ထဲမှာပဲအသက်ထွက်သွားတယ်ဆိုတာရင်းမိပေါ်ကြပါလားတရားဓမ္မတွေဘယ်ချိန်မှာနောက်ဘဝတွေကသေခဲ့ပါလိမ့်မလဲလို့မေခွန်းထုတ်လို့ရှိရင်မနေ့တော်၎င်းမနေ့ကာလတော်၎င်းနေ့ကာလသဘောကြညကာလတော်၎င်းဒါပဲရှိကာလလည်းတွန်းမှာခေါင်းစင်းသေခဲ့ရတာပဲလောအောင်ပြင်းနိုင်သေးရဲ့လားပြင်းနိုင်ပါဘူးတကယ်ကျတဲ့ကြောက်ဆရာပေါ့ဟုတ်ပါဘူးဒါကြောင့်ခင်ဗျားတို့မေးတဲ့အခါကျတော့ဘယ်ချိန်ကသေတော့မေးတာမှန်ပါဘူးမေးကြဘူးလားမေးပါတယ်ဘယ်နဲ့မေးတော့ဘယ်ချိန်ကသေတော့ဘယ်ချိန်ကသေတော့ဆိုတော့အဲ့ဒီချိန်ကစားသွားတာပဲဟုတ်လားကျုပ်ပြန်သိမသိပါဘူးဗျာမသိတာမသိတယ်ခင်ဗျားမသိဘူးပြောတယ်လားဟုတ်မှာပဲကို့စားနေတာမှ तू မှမသိပဲသူများစားတာကြတော့ तू သိပါအောင်မလားမသိပါဘူးပေါ်ပါလားဒါလုံကန်ဆွေကန်များထုတ်ပြီးကျုပ်မသိလျာတာနာရီယာများလုံနေတဲ့ကိုကိုကရောင်ချကြကိုကိုစားနေတာကိုသိရလားအဲတော့သူတို့ဘာလဲမသိဘူးကိုစားနေတာလဲမသိပါဘူးအဲဒါရင်ဘယ်တော့ထောက်ပေါက်ရှာမှာတော့ကဲဒါတော့ထူတယ်ဒါတော့အားတယ်ဆိုတော့ယနေ့တရားပွဲမှာမပေါ်သေးဘူးလားဒါဖြင့်ဒကာဓမ္မတို့ဒီသူများမေးနေတဲ့ချိန်ကာလတွေကဘယ်ချိန်ကသေတော့နေ့လယ်လားမနေ့လားညလားကျေဦးလွန်လားအင်းဘာမေးမေးဒီကာလမေးတာပဲသဘောကျဘာမေးမေးပါပါလိမ့်အဲ့တော့ကာလလောက်မှာအသက်ပြောက်တယ်ဆိုတာတက္ကသိုက်တို့တက္ကကျွဲတို့ကညင်းဖို့လိုသေးတယ်ကာလစသွားတာပဲရှင်းမလားဒါဖြင့်ဒီလိုများနောက်ဗတာဖိဆာရိုက်ချင်ရသေးလားရိုက်ချင်ပါဘယ်ချိန်ဘယ်နာရီဘယ်ကာလမှာသုတေစိတ်ကြသွားတယ်လို့များဗတာဖိဆာပေါင်းကိုခင်ဗျားတို့မြန်မြန်ရိုက်ချင်လို့ဘုံဘွားဆူတောင်းရင်မြန်မြန်ရိုက်ချင်လို့မှတ်ပြီတော့ရိပ်ပြီဗလားအတော်ဆိုးနေတယ်ဆိုတာပေါ်ဗလားကဲဒကာတိုက်တို့ပေါ်ဒီနေ့တရားအမနာမရှင်းဘူးလားရှင်းပါဘူးရှင်းတော့ဒကာရမတွေစိတ်ကူးလေးပြောင်းပါတော့ကဲဘယ်လိုပြောင်းညမလဲကာလလွတ်ရပြေးမဟိဘယ်လိုပြောင်းကြမလဲဒါကြောင့်နိဗ္ဗာန်မှာနေလည်းမရှိဘူးနေမရှိတော့နေကာလရှိသေးတယ်မွန်းတဲ့ကာလမရှိပါဘူးနေဝင်ရောကာလမရှိပါဘူးလမရှိတဲ့ခါကြလို့ရှိရင်တစ်ချက်ဒီနှစ်ချက်ဒီသုံးချက်ဒီစရှိသည့်ကာလတွေရောမရှိပါဘူးဒါဖြင့်ကာလရှိနေတဲ့ဓမ္မဓမ္မတွေနေရီလာတွေအောက်မှာနေရလို့ရှိရင်ဖြင့်ကာလပေါ်ဥမှာပဲကာလပေါ်ရင်ခင်ဗျားတို့ခန္ဓာထဲမှာစားဝနေဥမှာပဲအဲဒါကြောင့်နိဗ္ဗာန်ဒီနေလည်းမရှိဘူးလားလည်းမရှိဘူးတက်လေးပါလည်းမရှိဘူးချမ်းသာရာတက်တက်ဆိုတဲ့လွံ့မြောက်ရေးတစ်ခုသာရှိတယ်ဆိုတာမှတ်ထားစမ်းပါသဘောကျပါလား gain ဒါဖြင့်ယနေ့ဟောကြံတာကဒကာဓမ္မတို့ကာလကိုခင်ဗျားတို့ကပြန်စားပါလို့ပြောလိုက်ကာလကစားခဲ့တာတော့ဖြင့်ခမည်းတော်အချိန်ပေါင်းဘဝပေါင်းမရေတွက်နိုင်တော့ပါဘူးကာလကိုခမည်းတော်ကစားလိုက်ပါဆိုလို့ရှိရင်မကောင်းဘူး
ဟေကာလမင်းဒီကားလို့ဆိုရင်ဖြင့်တို့ဖြင့်အချိန်တိုင်းပဲသိခဲ့ရပြီတလိဆံဖြစ်တဲ့ဦးကလည်းအချိန်ကာလထဲမှာပဲအသက်ပြောက်ခဲ့တယ်လူဖြစ်တဲ့အချိန်မှာတော့နတ်ဖြစ်တဲ့အချိန်မှာတော့ကာလထဲမှာပဲအသက်ပြောက်ခဲ့ရတယ်ဆိုတော့ပေါ်ဗလားအခုလည်းဘယ်ကာလရလို့မသိဘူးကာလစောင့်နေတာပဲဘာနဲ့စောင့်နေတယ်ဆိုတော့စာပိသာအမွဲတွေနဲ့စောင့်ဘာနဲ့စောင့်အိုအမင်းတွေနဲ့စောင့်ဒီအိုမင်းတွေကလည်းစောင့်မှာပဲဆိုတော့သိကြဗလားကြားတဲ့ခါကျတော့ရှင်ပြန်အိုမင်းတွေတောင်ကြံရင်ပါအောင်မလားအင်းကာလကလက်ပတ်စားမယ်မဟုတ်လားအေးဒါကြောင့်ဒကာကျွဲတို့ဒကာသိုက်တို့ဥလားဘူးတို့ကာလပြင်ပဲဖဲရောက်ရင်လည်းပြီးသောမဟုတ်ကာလကိုပဲကိုကပြန်စားနိုင်လဲစားသဘောပါဘာလို့ရမလဲဒါကြိုးစားအမလေးရုပ်စာများခင်ဗျားတို့ဒီတရားများနာရတဲ့ပုဂ္ဂိုလ်များတကားကျွဲတို့တကားသိုက်တို့ဘယ်တော့မှတို့ထွက်မယ်လို့စိတ်မကူဘယ်တော့မှစိတ်ကူးကိုမထည့်ဘူးဒီကာလဒီလောက်အယုံဆိုးကြီးတံပြီးတို့နှိမ့်ဆက်နေပါလားလို့လည်းမသိပါဘူးမသိပါဘူးသိရလားမသိပါဘူးမသိတဲ့ပြင်ခင်ဗျားတို့ကကာလလိုက်ဖြီးတောင်နှုတ်ဆက်လိုက်သေးတယ်ဟောအာယုန်တက်လိုက်ပြဝန်တာကြီးကမှန်ပါပါဝန်တာပြောအာယုန်တက်လိုက်ဝန်တာတဲ့အင်းသုံးရလာလေးများထွက်လာဝန်တာပြောအမစားမလူလာလေဝန်တာလေဖြစ်မှဖြစ်ရလေဒကာရမတို့မသိဆိုးရတာကလွန်းနေပြီမလွန်ဘူးလားဟုတ်ပါကွာသဲ့ရည်လည်းကြီးကုန်ပြီဒကာကျွဲမပါဘူးဗျာမပါခဲ့ဟင်မပါတာမှသေချာနေဒကာသိုက်ရင်မပါခဲ့ပါဘူးကြီးကလူတွေလည်းမပါလို့ကာလလည်းအောင်မှာအသက်ပြောက်သွားကြပြီခင်ဗျားတို့လည်းဆရာဘုန်းကြီးကသတိမပေးလို့ရှိရင်ဒီတစ်ခါကာလလည်းအောင်အသက်ပြောက်ပြီနောက်တစ်ခါကာလလည်းအောင်ဖွယ်အသက်ပြောက်ဦးမှာဒါဖြင့်ဒီဘုရားမှာအင်းဘုရားကူညီဆရာသမားကူညီတဲ့ကာလလွတ်ရေးဖြင့်မနေ့အောင်ပဲကြိုးစားမှာပဲဆိုတာဖြင့်တန်တန်ထွားတော့စိတ်ကိုမွေးပါဆိုတာတိုက်တွန်းရမတိုက်တွန်းနဲ့ဘူးသဘောသိပါပါပါသဘောအမတန်ပါတဲ့တရားပါဒါကြောင့်ယဟန္တာများဖြစ်သွားတဲ့အခါကျတော့ဒဂရမတွေသူ့အတွက်ကာလတွေကိုသူကအကုန်စားသွားသူမသေးသေးလို့ရှိရင်သူ့စားမဲ့ကာလတွေမရှိဘူးလားအဲ့ဒီကာလတွေဟာသူကသာစားဝါသွားတဲ့တွေ့တရားဓမ္မတို့ကာလကစားသေးရဲ့မစားပါဘူးဒါကြောင့်ခမည်းတော်အရိယာဖြစ်အောင်လုပ်လိုက်စမ်းပါကာလဟာခမည်းတော်ဤစားဘဝါဘဖြစ်ရမယ်သဘောကျအရိယာဖြစ်ရင်ဖြင့်ကာလဒီပါပါလေကာလကခမည်းတော်ကိုခါတိုင်းစားတယ်ဒီတော့အရိယာဖြစ်ရင်ကာလကိုခမည်းတော်ကစားတယ်ပေါ်ဗလားအရိယာဖြစ်ရင်ပါလေသဘောကြပါလားကောင်းပြီဒီညာနေတော့တကကျွေးပေါ်ထိုက်ကြဗျာမှန်ပါပါပေါ်ထိုက်ဘူးလားဘယ်တော့မှမတွေးမိပဲဘူးဒကာဓမ္မတွေဘယ်တော့မှမတွေးမိတဲ့အလုပ်ကြီးတစ်ခုပါလားကိုင်းတာဖြင့်ကာလောကတိဘူတာနိသဗ္ဗနေဝသဟတနာယောစကာလကသောဟောတိသဗ္ဗုဒ္ဓပသတိပစီလို့ဖရာလောင်းဖြစ်စဉ်ခါတုန်းကဟောတာကာလကိုပြန်စားအောင်ကြိုးစားမယ်ဆိုပြီးဖရာလောင်းကကြိုးစားတာဗျာရင်းမိဗလားဒါကြောင့်ဂေါရမဘုရားကြီးကြလာတော့နေမရှိတဲ့လမရှိတဲ့နိဗ္ဗာန်ကြီးကရောက်သွားတဲ့ခါကျတော့ကာလတွေသူကစားပလိုက်တဲ့တွေ့သူ့နောက်ကာလတွေကလိုက်စားသေးရဒါကြောင့်နေမရှိလမရှိတဲ့စီရောက်သွားပြီချမ်းသာတဲ့တက်တဲ့ဘုရူစားဘဝါဘမှာမဖြစ်ဘဲနဲ့နိစ္စနိဗ္ဗာန်ဒုဝနိဗ္ဗာန်ဒုက္ခနိဗ္ဗာန်ဘုဒ္ဓမှာမရောက်ရတဲ့နိဗ္ဗာန်ဝါမောက္ခဆိုတာသဘောကျအဲ့ဒါကြောင့်ကာလရင်လဲစားကြပါကာလပြင်ပရင်လဲထွက်ကြပါဆိုတာနှစ်ချက်တိုက်တွန်းဘယ်နှစ်ချက်ပါလိမ့်တိုက်တွန်းလဲဘယ်လိုတိုက်တွန်းပါလိမ့်ဒါလေးမမေ့ပါနဲ့မမေ့ပါနဲ့အားလုံးတရားဓမ္မတွေဘယ်လိုမမေ့ရမှာတော့ဆိုတော့ဩမိုးလင်းလာရင်မင်းစားဘဝါဘဖြစ်နေကြုံပြီ
မင်းစားပါဝါပါဒီတကသာကံမနောက်မင်းစားမဟိမင်းပြင်မင်းမရှိတဲ့ရှင်ရအောင်သွားမဟိဒါလေးရန်တွေ့တွေ့ပေးပါရန်တွေ့ပေးမှအလုံးလို့ဖြစ်မယ်ရန်မတွေ့လို့ရှိရင်ဖြင့်ခင်ဗျားတို့ဒီကားလို့ဆက်လို့ရှိရင်ဖြင့်ကြောင်စာဖြစ်ဖို့ကျွတ်စုကြီးတောင်းနေပါဘူးမတောင်းပေဘူးလားကြောင်စာဖြစ်ဖို့ကျွတ်စုကြီးတောင်းနေလို့ရှိရင်ဖြင့်ဒီတဲ့မိုက်တဲ့ဥစားတော့တကကျွဲရှာစားမရှိပါဘူးပေါ်ပါလားဒါဖြင့်လူဘဝဆူတောင်းလဲကျွတ်ဆူတောင်းမှန်ပါဘူးနတ်ဘဝဆူတောင်းအေးမြမဘဝဆူတောင်းဆက်ကျူရင်းမန္တဘဝဒါဖြင့်ကျွတ်ဆူတောင်းတာတော့ကြောင်စာဖြစ်ရပါလို့ဤပါပဲမှန်ပါဘူးသဘောကျပါလားကျွတ်ဆူတောင်းတာပါပါလိမ့်မတောင်းကောင်းဘူးဆိုတာပေါ်ပါလားပေါ်ပါဘူးပေါ်ပြီတဲ့အဲ့တော့ခင်ဗျားတို့နာမယောင်ရပါနဲ့တချို့ဘိဓမ္မာကိုအဆုံးတိုင်တိုင်နားမလဲတဲ့ပုဂ္ဂိုလ်ရေးရတဲ့စာအုပ်ဖြစ်စေဟောတဲ့တရားဖြစ်စေမင်းတို့သူလေးလဲတောင်းမပေါ်ကွဘာလေးလဲလုံးမပေါ်ကွဒီဘဝဆင်းရဲနေတော့ဘဝချမ်းသာရေးဆိုရလုံးမပေါ်ကွဆိုချမ်းသာရေးသာဟောတယ်ကာလလောက်ကတော့မလွတ်ပါဘူးမလွတ်ပါဘူးသဘောကျအဲ့ဒါလေးကိုလည်းရောင်ဖို့မလိုဘူးရောင်ဖို့လိုသေးလားမလိုပါဘူးအဲ့တော့နာကြည်ကြီးနဲ့ထောင်မသာလင်လွေရဲ့ကျွရဲ့အစ်စ်ကိုတွေ့ရတော့နာကြည်ကြီးနဲ့မထောင်ရင်ရှင်းမလားရှင်းပါဘူး gain တာဖြင့်ကာလလောက်ကလွတ်တဲ့တရားပဲတရားဓမ္မတွေဒီအလုံးလုတ်ပါကာလလောက်ကလွတ်ပါလိမ့်မယ်လို့ဘုန်းကြီးကပြောလိုက်ပါတယ်နော်ဒါဖြင့်ဒီအလုံးလုတ်ပါတရားဓမ္မတို့ကာလကိုလည်းခင်ဗျားတို့စမ်းနိုင်ပါတယ်ကာလလောက်ကလည်းလွတ်နိုင်ပါれဆိုတာသိကြပါလားသိပါပါဘုရားဒါဖြင့်ခမည်းတော်လောကကြောက်เสียကုန်ဆုံးရန်သူတွေ့ပါလားမနဲ့ကာလာနေ့ကာလာညကာလာဒါတွေဘာတွေကြောက်เสียကောင်းဆုံးဘာကြောင့်ကြောက်เสียကောင်းလို့ဆိုမသိမသာနဲ့ပြောင်းစားပြည့်ဘယ်လိုဆိုကြမလဲမသိမသာနဲ့ပြောင်းစားပြည့်လိုက်တဲ့ခါကျတော့ကျုပ်အရင်မမွဲပါဘူးမျိုးလုံးခုမွဲလာတယ်အင်းကာလစားတော့ပြီကျုပ်ရင်အားတော်တော့ကောင်းတယ်ဗျာအခုဘယ်နဲ့ဖြစ်တယ်မသိဘူးဘယ်နဲ့ဖြစ်ဘူးကာလစားတာရိမ့်ပြီလားကျုပ်ဟာငကောကဆပင်နေဒီကားလို့ဆိုလို့ချင်းပြီတော်တော်ဖြူတာအယောင်ကိုထွက်နေတာဟုတ်လားအမဲအောင်တော်တော်ထွက်တာအခုဖြင့်ဖြည်းဖြည်းအယောင်တွေကုန်ပြီဖြူအောင်တွေသန်းလာပြီမဆိုးဘူးလားအဲ့တော့သူကကညီလုံးထုံးနေတာလက်ပယ်ရှာမတွေ့ရှာဘူးလက်ပယ်ကိုတွေ့ဗလားဘာပါလဲကာလစားလို့ပေါ်ဗလားဒါဖြင့်တရားဓမ္မတို့လောကကြီးထဲမှာစဉ်းစားကြည့်ပါတဲ့ကြောက်เสียကောင်းဆုံးရန်သူတွေ့ဗလားဘာပါလဲကာလကာလမနေ့ကာလနေ့ကာလညကာလကြောက်เสียကောင်းဆုံးရန်သူတွေ့ဗလားဘယ်သူပါလဲရှင်းဗလားဒါဖြင့်အထယ်ဆူတောင်းတဲ့ပုဂ္ဂိုလ်အမှားတော်ကိုပေါ်တာပေါ့အထယ်ဆူတောင်းတဲ့ပုဂ္ဂိုလ်ဒီကာလဤစားဖို့ဝါဖို့ပဲညာရောက်ဗလားအထယ်ဆူတောင်းတဲ့ပုဂ္ဂိုလ်ဗာရယ်များလှလှပပဖြစ်ခြင်းသရုပ်ဗာရယ်များကြီးကျယ်ဖြစ်ခြင်းသရုပ်မင်းရောစားဖို့ဝါဖို့ပဲပြန်ဖြစ်ရမယ်သဘောကျကာရင်ဒါဖြင့်ကာလပြင်ပဲထွက်ကြစို့တရားဓမ္မတို့ကာလရင်လဲစားကြစို့မဟောရပဲဘူးလားဘယ်နှမျိုးဟောမှာပါလဲကာလပြင်ပဲထွက်နေသဘောကျကာလကိုစားနေဝါနေရှင်းမလားကဲဒါဖြင့်ဒီကိုကြည့်ကြပါတော့တရားဓမ္မတို့နော်ဒီနေတိုင်းပဲပြနေတဲ့ဥစ္စာတရားဓမ္မတို့သဘောကတော့တစ်မျိုးစီလို့မှတ်ကြရမယ်နော်သဘောကတော့တစ်မျိုးစီလို့မှတ်ရတာဒီဘက်ကဇရာမရဏပေါ့ဗျာအဲဇရာဆိုတာအိုတာလဲကာလစားလို့မရဏဆိုတာသိရတာလဲကာလစားလို့သဘောကျဇရာဆိုတာအိုရတာမရဏဆိုတဲ့အသက်ပြောက်ရတာအဲမနေ့ကာလညကာလနေ့ကာလတွေသူတို့စားဝပြစ်တာနဲ့နောက်ဆုံးမိကြတော့ကာလာသုံးခုတစ်ခုခုအောက်မှာအသက်ပြောက်စားတာကတော့သုံးခုစလုံးကစားတာပဲမနေ့ကာလာကလည်းထိုက်တယ်လို့စားတာပဲနေ့ကာလာကလည်းထိုက်တယ်
အညာကာလကလည်းနောက်ဆုံးပိတ်တနေ့ကြတာတကာလိုက်အောက်မှာသက်ပြောင်းသဘောကျဒါဖြင့်ဒကာရမတို့ကာလလောက်ကြောက်เสียကောင်းတာရှိသေးတယ်ဒီကနေပြေးလိုက်မန္တလေးပြေးလိုက်အင်းမန္တလေးပြေးတော့အင်းဒီက9နိုင်ပြေးတယ်ဆိုတော့9နိုင်ခွဲလောက်ရောက်သွားရောက်ပါ9နိုင်ခွဲကာလမှောက်အစွားခံရတာဒီနေ့တော့ကအင်း6နိုင်ကာလမှာအစွားခံနေရဟုတ်ကြတော့9နိုင်ကာလဘယ်လွတ်တော့မလွတ်ပါဘူးဒါဖြင့်ခင်ဗျားတို့ဒီကားလို့ဆိုလိုက်ချင်းဖြင့်အမတန်ဖလင်မြန်လာစွာသောကြောင်းအမတန်လေးလာစွာသောဥမာမပုတ်ကောင်းတကောင်းအမတန်မြန်လာစွာသောကြောင်းကလိုက်နေအမတန်လေးလာစွာသောပုတ်ကောင်းတကောင်းဒီလောအောင်ပဲလို့ဖြစ်မဖြစ်ဘူးဒါဖြင့်တနည်းနည်းနဲ့သူစားသလိုဝါသလိုခံယူပေါ့ဒီမှာလဲကာလကအမတန်မြန်လာကျွတ်တို့ကအနှေးကောင်နဲ့တူးနေဘယ်နေရာရောက်ရောက်လွတ်ပါအဲဒီလောက်တော့ကျွတ်တို့အဖြစ်ဆိုးကြုံကသဘောပါဗလားအဖြစ်ဆိုးဆိုတာပေါ်လားအဲကံကောင်းလို့လူဖြစ်လာတဲ့ဆိုတာကတရားဓမ္မတွေသုတ်တန်ကြီးဟောတာနော်လွရေးကြွရေးဟောတော့အဲ့ဒီလိုမဟောရပါဘူးတဲ့သူ့ကိုလွတ်အောင်ကြောအောင်ရှောင်းတန်အောင်ဟောရပါပေါ်ဗလားကောင်းပြီတရားဓမ္မတွေဒီစရာမရဏဘယ်ကလာပါလိမ့်ဇာတိလာတော့ဇာတိဆိုတော့ဆူတောင်းလို့ရစားဖို့ရအကောင်လေးဖြစ်ရပါလိမ့်ဘယ်သူစားဖို့ပါလိမ့်စားဖို့ရအကောင်လေးဖြစ်ရပါလိမ့်ဘာကောင်ရလို့ဘုန်းကြီးကမဆိုလိုပါဘူးဘာကောင်ဖြစ်ဖြစ်အစားခံဖို့အကောင်ဖြစ်ရပါလိမ့်ရှင်းမလားဘာကောင်ဖြစ်ဖြစ်အစားခံဖို့အကောင်ဖြစ်ရပါလိမ့်ဆိုတော့ကောင်းသေးရဲ့လားဒီကြတော့ကာလကစားဒီကြတော့ကာလကပတ်ဒီလိုမနေဘူးလားဒါဖြင့်ဒကာရမတို့ပရိစ္ဆသမုပ္ပါဒ်ဆိုတာဘာပါလိမ့်မလို့ဆိုကာလဤသောဘဝါဘဖြစ်ပုံကိုပြတာရှင်းမလားဘာပြပါလဲကဲဒါဖြင့်ဒီနေရာကာလစားဖို့အကောင်ပေါ်တယ်ဒီကြတော့စရာကြတော့ကာလစားလို့အတော်လေးလျော့သွားတယ်ဒီကြတော့ကာလစားလို့ပြောင်းပြီပြောင်းလို့သုတ်တံပို့လိုက်ရသဘောကျလားရှင်းမလားအင်းဒါဖြင့်ဒကာရမတို့ဒီဇာတိဘယ်ကလာပါလိမ့်ကံဆိုတာဒီပြစ္ဆုတ်ပံဘဝလားအနာဂတ်ဘဝလားစဉ်းစားပါစဉ်းစားပါရံပြောလို့မရဘူးဘာကာလပါဘာကာလပါလိမ့်ပြစ္ဆုတ်ပံကာလသဘောကျဩဒီကံဒီခင်ဗျားတို့ပြစ္ဆုတ်ပံဘဝကလူဖြစ်ရပါလို့ဒီကံကြောင့်ဒီကံကြောင့်ဒီဘက်လူဖြစ်ရပါလိမ့်၊နတ်ဖြစ်ရပါလိမ့်၊ဗြမဖြစ်ရပါလိမ့်မလားဘူးလား။ဒါဖြင့်ဒီကံလေးကာလရဲထိုးသွင်းလိုက်။သဘောကျ။ဒါကကြောပါတဲ့။အင်းသိစိုးစိုးပြအောင်လို့ထိုးသွင်းလိုက်။သဘောကျ။ဘာလို့ပါဖြစ်အောင်လို့ပါလိမ့်။သိစိုးစိုးပြအောင်လို့ထိုးသွင်းလိုက်တာကာမဘဝခေါ်တယ်။ပေါ်ပါလား။ဒီကြတဲ့သိဉ္စသောတရားကိုကာလရိစာဘဝပြကာလရိပြောင်းစားမှုဒီမှာလမ်းမဆုံးပါဘူးလား gain ဒီကံတော်တော်ကောင်းတဲ့ကံလားဒါကြောင့်ပရိစ္ဆသမုပ္ပါဒ်ရဲ့ပါတဲ့ကံဟာကံကောင်းမဟုတ်ဘူးရင်းမိဘူးလားပရိစ္ဆသမုပ္ပါဒ်ရဲ့ပါတဲ့ကာမဘဝဆိုတာကံကောင်းဆိုနိုင်မှာမဆိုနိုင်လို့ဘုရားကသူကဒုက္ခသစ္စာသူကသမုဒိယသစ္စာလို့မဆိုဘူးလားသူကအကြောင်းသူကကျိုးလို့အရင်တော့ကမဟောခဲ့ဘူးလားရှင်းမလားဒါဖြင့်ကံကောင်းလားကံဆိုးလားရောခမည်းတော်ကြက်ချံနဲ့ကြက်ကလေးပေါက်တာများကြက်ရှင်ကြီးပွားရေးတာဖြစ်တော်မူသူကြီးပွားရေးပါသေးရဲ့လားရှင်းမလားဘာကြက်များဖြစ်ရှင်သေးကြက်သီးလဲကြက်သီးဖြစ်ရှင်သလားကြက်မဖြစ်ရှင်ပါသွားပြီကောနေနေပါလာပြီဒကာရမတို့ဒါကသူကသမှုရိယသစ္စာသူကဒုက္ခသစ္စာသိလို့ဒကာကျွယ်ပါတာသစ္စာမသိရင်ပါပါမလားအေးဒကာရမတွေသဘောကျဒီကံပဲကလာတော့ဥပါဒံကလာတယ်ဆိုတာဥပါဒံဆိုတာစွဲလန်းကိုယ်ဘဝလေးကိုစွဲလန်းတာဥပါဒံခေါ်တယ်ဥပါဒနာပြည့်စရာဘဝသဘောကျဒီဥပါဒံတွေကားလို့ဆိုရင်ဖြင့်
ဒဂရမတွေပဲစဉ်းစားပါတော့ပစ္စုပန်ဘဝတွေပဲဥပါရံပဲကလာတော့ဒါဖြင့်ဒီတဏဥပါရံဒီကံတွေကိုသာခမည်းတော်မဖြတ်လို့ရှိရင်ဒီဒီစားဘဝဘဖြစ်တဲ့ကာလစားเสียဝါးเสียဖြစ်တဲ့အထယ်လေးတော့ဖြစ်ဦးမှာဖြစ်ပေဘူးလားသဘောပါကြလားဒီတဏဥပါရံကံတွေကိုမဖြတ်သေးကာလပါလုံးကာလစားဘဝါဘဖြစ်တဲ့အထယ်စဖြစ်မှာဖြစ်ရင်စားမယ်စားရင်သေချာလို့သေရမယ်မသေးရပဲဘူးလားပေါ်ပါလားဒါဖြင့်ခင်ဗျားတို့ဒီသူတို့ကဒုက္ခဖြစ်ကြောင်းသူတို့ကဒုက္ခဖြစ်ကြုံသဘောပါပါလားကောင်းပြီဒီတဏဘက်ကလာပါလိမ့်မလို့အဲဝေဒနာအကြောင်းတဏကကြုံဝေဒနာဘက်ကလာဖတ်တာကလည်းဖတ်တာပဲရလားတော့သွားလာနာပဲရလားအေးနာမရူပပစ္စယသွားလာနာဆိုတော့နာယုတ်ကမလာဘူးလားဒီနာယုတ်ပဲကလာပါလိမ့်အဲယခုဘောဝိညာဉ်ကစလာသဘောကျဘယ်ကလာတော့ဒါဖြင့်အဝိဇ္ဇာပစ္စယသင်္ခါရာတွေယနေ့မထဲ့တော့ပါဘူးဒကာဓမ္မတို့ဒီကာလသွားပါဝါပါလွတ်ဖို့ပဲအရေးကြီးဘာရေးကြည့်ပါလိမ့်ကာလစာဘဝါဘအဖြစ်မှလွတ်ဖို့ရေးကြည့်တော့ခွန်ကြီးကပြောလိုက်တယ်ဝေဒနာနဲ့တဏှာကြားမှာမဲ့ကငါးပါးထဲပါဆိုတော့ငါးလုံးချလိုက်ဝေဒနာနဲ့တဏှာကြားတကားကြောဘယ်လုံးချလိုက်ပါအဲ့ဒီနေရာမှာမဲ့ရအောင်လို့သဘောကျဒီနေရာမဲ့ရအောင်လို့ရှိဖြင့်ခွန်းနဲ့ကထိုးသွင်းမဲ့တဏှာဥပါဒံကံနေသည်ပေးစရာထယ်လေးဖြစ်အောင်လုပ်ပါအောင်မလားပေးစရာထယ်မှမလုပ်လို့ရှိရင်ဗျာမရဏဆိုတဲ့ကာလစားဘဝါဘဒါဖြင့်ဒကာရမတို့ကာလသိမ့်တဲ့တရားရှင်းမလားဘယ်လိုမှတ်ကြမလဲကာလချုံယုံဖြစ်တဲ့တရားဒီလိုမသွားတဲ့ပုဂ္ဂိုလ်တွေကြတော့ဒီဘက်လှည့်ပေဘူးလားလဲပြန်တော့ဘယ်သူစားဖို့ဖြစ်သဘောပါဗလားဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီဘက်ကပြောခဲ့ပါပြီတဲ့ဝิญญဉ်ရှုရှုဝေဒနာရှုရှုလို့ဆရာဘုန်းကြီးကမသိလားသိတော့ရှုတဲ့အခါမှာတရားဓမ္မတို့ယုံကြည်ပြီးဒီကလာသိတဲ့အသိလေးနဲ့အော်မိမိစိတ်ကလေးဟာရှိသားပဲသူပြီးကလာကိုယ်တဏ္ဏစားကျင်တဲ့စိတ်ကလေးပေါ်လာတယ်ဆိုပါတော့စားကျင်တဲ့စိတ်ကလေးရှိမရှိနောက်ကတွေးရတယ်သဘောကျတွေးတဲ့အခါကျလို့ရှိရင်ဖြင့်ဆရာသမားကစားကျင်တဲ့စိတ်ကလေးရှိမရှိတွေးခိုင်းတယ်ဆိုပြီးတွေးလို့ရှိရင်ဖြင့်ဒီတွေးကမကောင်းသေးဘူးလို့မှာဆရာသမားယုံကြည်ပြီးတွေးတယ်ဒီတွေးမကောင်းသေးဘူးဘာကြောင့်လဲဆရာသမားကစားကြတဲ့စိတ်လေးပေါ်လာလိမ့်မယ်။နောက်ကတွေးလုံးထုတ်ပါ။ဟုတ်လား။ဟောတော့ဒကာဓမ္မတွေကတွေးလုံးတော့မထုတ်ဘူးလား။အင်းစားကြတဲ့စိတ်ကလေးတွေးလုံးထုတ်ရပါတယ်ဆိုပြီးတွေးတာကတော့ဖြစ်မကောင်းဘူး။ဘာကြောင့်မကောင်းလို့ဆိုဆရာသမားကိုယုံကြည်တဲ့သဘောနဲ့သူတွေးတာ။ကိုယ်တိုင်ကိုယ်တဏ္ဍာန်ဖြစ်တဲ့စိတ်ကိုမရှိအောင်တွေးတဲ့တွေးလို့ကိုယ်တဏ္ဍာန်ဖြစ်တဲ့စိတ်ကိုကိုယ်တဏ္ဍာန်မရှိအောင်တွေးရှိမရှိတွေးလုံးသာခြင်းအမှန်ကိုပြဆရာသမားကတွေးရမယ်ဆိုလို့တွေးတဲ့အတွေးဒီဒကာရမတို့ယုံကြည်လို့တွေးတာဒီဥစ္စာရှောင်ပြီးယုံကြည်သည့်ကိုရှောင်ပြီးသဘောကျတင်းနံပါတ်ကပါတဲ့เออเดี๋ยวนี้ต้วยနေရတာจุสိတ်แท้มาဖြင့်ကိုယ်စိတ်ကလေးကိုต้วยနေရတာနှစ်သက်လိုက်တာလို့ဆိုပြီးကိုယ့်ဟာကိုနှစ်သက်လို့ต้วยတဲ့အတွေးဟာလဲရှောင်ပါဘယ်နှခုရှိသောဒါဖြင့်ယုံကြည်သည်လဲတင်နာမရှောင်နှစ်သက်သည့်ကိုလဲနှစ်သက်လို့ရှုတဲ့အရှုကိုလဲရှောင်ပြီးတသိညာတဲ့သူများကဒီလိုရှုဆိုလို့ကိုယ်စိတ်ကိုဒီလိုရှုဆိုလို့ဒီလိုရှုရပါတယ်လို့သစင်ရသည်နဲ့ရှုနေတာလဲရှောင်လိုက်ပါဘယ်နှခုရှိအဲဒီချင်းအားကြောင့်ဒီလိုဖြစ်တာကိုဒီစိတ်ကလေးကဒီလိုဖြစ်ပြီးဒီကလာဒီလိုပြတ်တဲ့သဘောမျိုးရှိတယ်ကိုလို့
ကိုယ့်ဟာကိုကြံပြီးဒီကလာရှုတဲ့အရှုမျိုးလဲရှောင်ပါသဘောကျကိုယ့်ဟာကိုကြံဖန်ရှုတဲ့အရှုမျိုးရောရှောင်ပါဘယ်နှစ်ခုရှိသေးလဲရှောင်ပါမနော်အင်းဆရာသမားစီလည်းနေမိဘူးကိုညာကလေးနဲ့ကိုနေပြီးရှုတဲ့အရှုမျိုးကိုလဲတခါသိုက်ရှောင်ရမယ်ကြံစီရှုကိုလဲရှောင်တော့ကိုညာပိုင်းနဲ့ကိုရှုကိုရောဘုရားနီးမပါပဲနဲ့ပေါ့ဗျာတကယ်ကြွမရှောင်နိုင်ဘူးလားရှောင်ပါပဲအဲ့ဒီတော့သီသံသီတခုကိုတရားဓမ္မတွေကြိုးစားပါလို့ယနေ့အလုပ်တရားမှာဟောလိုက်ပါတယ်သီသံသီနော်သီသံသီကိုဝိပဿနာရှုအောင်မှာဝိပဿနာရှုဆိုတာကိုယ့်ဟာကိုသီသံသီတာဝိပဿနာရှုဆိုတာဘာပါလဲဆရာသမားတွေဆရာနီးอยู่ပြီးဒီကလာအဲ့ဒီနီးနဲ့ကိုယ်တဏ္ဏဖြစ်စဉ်နဲ့ကြိုက်တဲ့အသိမျိုးကိုအဲ့ဒီအသိမျိုးရောက်မှမဉဏ်ဆိုင်မယ်လို့မှတ်လိုက်ရမှာရှင်းမလားကောင်းပြီဒါဖြင့်သီးသအသိလေးကိုတခါသက်ရောက်အောင်ရှုပါလို့သတိပေးလိုက်ကြိုက်တာဖြင့်တရားဓမ္မတို့ရားတဲ့စိတ်ကလေးဟာဒီမှာကြောပေါ်မှာရားတယ်ဆိုတော့ရားစိတ်ကလေးမပေါ်ဘူးလားအဲ့ဒီရားစိတ်ကလေးကိုဘုန်းကြီးကဘုရားဟောတော်မူတဲ့အချိန်သင်ထားတာဒကာဓမ္မတို့ရားစိတ်ကလေးကိုလက်ခင်းနဲ့သွားမဖြောင်းနဲ့ဒီရားတာလေးကိုအင်းအရာလေးလားအရာလတ်လားအရာကြီးလားခွဲနေသဘောကျဘယ်လိုခွဲရမလဲအရာကလေးရအရာလတ်ရအရာကြီးရပေါ့ဗျာသူသုံးမျိုးတော့မရှိပဲဘူးလားကြည့်တဲ့အခါကျလို့ရှင်ဖြင့်အရာကလေးကမှအရာလတ်ဖြစ်လာတာအရာကလေးချုပ်လို့အရာလတ်ဖြစ်လာအရာလတ်ချုပ်လို့အင်းဒါရင်ပြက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 ်ပြီးမှအစားထိုးတာပါလားထိုးပြီးဒီကလာအဲ့ဒါမဖြောက်ဖဲနဲ့ဒကာဓမ္မတွေကအင်းတစ်ခုနဲ့တစ်ခုမတူတာကြည့်နေရတစ်ခုနဲ့တစ်ခုမတူတာကြည့်နေတဲ့အခါကျတော့အင်းဒကာဓမ္မတို့เออตะคุเป็ดพี่มาตะคุผิดตาไม่เทียนชาอูล่ะเออดุติยะตะคุเป็ดพี่มาตัตติยะตะคุผิดตาก็ไม่ชาครับเอมนาไม่เทียนชาอูล่ะไม่ชาครับไอ้แกโซเวทนาโกเด้ตะคาเรป้ายชาพี่ตันติผัดพี่ยามเลยอะยาลิพี่มาอะยาลัดล่ะเด้อะยาลัดชุบพี่มาอะยาจี้ลายมาเปี่ยวกว่าดีโลไม่เนอูล่ะก้าวมีดาဖြင့်အရာကလေးလာတယ်ဆိုရင်ဖြင့်ဒကာရမတို့မရတာဒုက္ခဝေဒနာချုပ်လို့ဒုက္ခဝေဒနာငယ်စားပေါ်တာအဲအရာလေးပေါ်လာရင်ဘာပါလိမ့်အဲဒုက္ခဝေဒနာငယ်စားလေးပေါ်ဘူးလားအင်းဒုက္ခဝေဒနာငယ်စားလေးကတော့ကြာအရာလက်ဖြစ်လာတဲ့အခါငယ်စားလေးချုပ်လို့ဘာတော့အလတ်စားပေါ်လာအင်းဒီလားစားလေးချုပ်သွားပြန်တော့ကြီးစားပေါ်လာအင်းကြီးရကနေပြီးကလာပျောက်သွားတယ်ဆိုတော့ဒုက္ခပျောက်ပြီးဒုက္ခပဲပြန်မပေါ်ဘူးအဲ့ဒီကဲတော့ညာနဲ့ပိုင်းခြားပြီးကလာဆိုတော့အင်းဒါယုံကြည်လို့လားကိုယ်တိုင်သိလားကိုယ်တိုင်သိအဲ့ဒီအသိကိုခွဲပြီးရှုနေမယ်ဆိုလို့ရှိရင်ကိုယ့်အပြစ်ဟာကိုယ်သိပါတယ်သဘောကျဒါဖြင့်တရားဓမ္မတွေဒီနေရာမှာအပြစ်၅မျိုးမရဘူးရတယ်ဧသဇေလုံးနေပါနဲ့တရားဓမ္မတို့အရာကလေးမလားမရှိခင်တော့ဒီနေရာမှာဒုက္ခရှိရမယ်ဒုက္ခချုပ်ပြီးကြလားအရာလေးမပေါ်လာဘူးလားဒုက္ခဒုက္ခအရာလေးမပေါ်ဘူးလားအဲ့ဒီစဉ်းစားလိုက်စမ်းပါလားတရားဓမ္မတို့ဘယ်သူချုပ်သွားတော့အဲ့ဒါပြန်ဒုက္ခကအိဋ္ဌာမအရာလေးဒုက္ခကသင်္ခါရပေါ့ဗျာအရာလေးဒုက္ခပေါ်လာပြန်ပြီတရားဓမ္မတို့အရာလားဒုက္ခပေါ်လာတော့အရာလေးဒုက္ခမချုပ်ဘူးလားနှစ်ချက်မတွေ့ဘူးလားအဲအရာလားဒုက္ခတွေကလို့ဆိုရင်ချုပ်သွားပြန်ပြီဒီကကြွေအရာကြီးဒုက္ခဒုက္ခမပေါ်ဘူးလားအဲပေါ်လာတော့ခொနည်းကဒုတိယတင်နာမနှစ်နာမသုံးနာမချုပ်ပြီပေါ့ဗျာအဲလေးနာမပေါ်နေတော့ကြလေးနာမတောင်အရာကြီးချုပ်သွားပြီဘာပေါ်လာဒုက္ခပေါ်လာတယ်ရှင်းမလားအဲ့ကဲတော့ခမရတို့ညံထဲမှာပြက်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 ပြီးမတူပါလားမတူပါလားမတူတာဒီကားလို့ဆိုရင်နည်းနည်းချင်းကြွာတာမဟုတ်ဘူးပြက်ပြီးမတူတာပါလားဆိုတာ
ညာထဲမှာပိုင်းခြားကြည့်လိုက်လို့ရှိရင်ဖြင့်ဒါပြစ္ဆေကတိရောက်ပါတယ်ဘာသိတယ်ပြစ္ဆေကတိရောက်ရှုလို့ရှိရင်ဖြင့်ဒကာရမတို့ရှေ့ကချုပ်ပြောက်သွားတာကပြစ္ဆေကတိပြစ္ဆေကဟုတ်လားဒီကနောက်ကအတိရှေ့ကပြစ္ဆေကနောက်ကရှေ့ကဘာပါလိမ့်ပြစ္ဆေကဆိုတာမျက်မှောက်ညာမျက်မှောက်သဘောကျလားရှိကပြစ္ဆေကနောက်ကဒါပြန်ပေါင်းလိုက်တော့ပြစ္ဆေကသည်သဘောကျရှိကပါပါလိနောက်ကအဲ့ဒီပြစ္ဆေကသည်ရောက်တဲ့ခါကျတော့ဩမိမိခန္ဓာဒီကားလို့ရှင်ဖြင့်ဘယ်ခါကာလမှာမပိုင်မဆိုင်အစိုးမရအနတ္တအနိစ္စဒုက္ခအစိုးမရဒါဒီခဏခဏဒုက္ခရောက်တာပါလားဆိုတာဘွာကိုသိမလားဘယ်လိုသိလာတဲ့ခါကျလို့ရှင်ဖြင့်ပထမယထာဘုဒ္ဓဉာဏ်ရပါပဲမရဘူးနောက်သိပါများမုန်းပါပဲဆိုတော့ပေါ်ရမဉာဏ်စေသိတတ်လာပါဘူးမတတ်ပြီဟုတ်လားအင်းဒါဖြင့်ဒီလိုအသေးကောင်ကြီးဖြင့်နောက်ဘယ်တော့မှမယူတော့ပါဘူးဆိုတော့အသေးဒုက္ခဖြင့်မရကျင်ပါဘူးဆိုတော့အသေးရဒုက္ခသစ္စာမရကျင်တာမက်ကသစ္စာမလာပြီဟုတ်လားလာသေးတဲ့တပင်နဲ့တရားတွေပေါ်သေးရဲ့လားဒနာဥပါရံကံနေလာသေးရဲ့လားမလာတဲ့ခါကျတော့ဒီကျစ်ဆံနဲ့ကျက်ဖြစ်သေးရဲ့လားမဖြစ်ပါဘူးဒါဖြင့်ကျက်ပိုင်ချင်းစားဘဝါဘကောမဖြစ်ပါဘူးဒါဖြင့်ဒကာရမတို့အနာဂတ်ကာလသိမ့်တာမဖြစ်ပါဘူးသဘောကျဘယ်ကာလသိမ့်မှာလဲမဖြစ်ပါဘူးဒါဖြင့်ကျွတ်တို့လည်းကြောက်နေရတာဘာကြောက်နေရတာတော့ဆိုတော့မေကွန်ထုတ်တော့ငါသေးပါဖြစ်မှာတော့ဆိုတော့အနာဂတ်ကြောက်မဖြစ်ပါဘူးသဘောကျကျွတ်တို့ကြောက်နေတာဘာပါလိမ့်မဖြစ်ပါဘူးဒါဖြင့်အနာဂတ်ကာလကျွတ်တို့ကစားပလိုက်မစားလိုက်ဘူးလားဒီအနာဂတ်ကြောင့်လေကိုဘောဗျာအနာဂတ်ကျွတ်ဖြစ်တဲ့နိဗ္ဗာန်နေမရသေးဘူးလားကောင်းပြီဒါဖြင့်ဒီလိုစားဝါပလိုက်တဲ့ခါကျတော့ကာလကြီးကကုန်သွားဘူးလားဒါဖြင့်ကျွတ်တို့ဒီကာလကျွတ်တို့ကစားပလိုက်အနာဂတ်ကာလကိုကျွတ်တို့ကစားပလိုက်ဒီမဉဏ်ကစားပလိုက်အနာဂတ်ကာလဘာနဲ့စားပလိုက်အဲမိုင်းညာကစားလိုက်တော့ကာလကိုစားပြလိုက်တော့ကျွတ်တို့ကာလပြင်ပဲရောက်မရောက်ဘူးလားကာလပြင်ပဲရောက်သွားတဲ့ခါကျနေရီလတွေရှိသေးရဲ့သိုးကဲတော့မရှိတဲ့ခါကျတော့စားခံဝါခံစရာကောအင်းဒီကြမှာအန္တရာယ်ကင်းလို့ပြီးချင်းတော့လေအင်းကျုပ်ဖြင့်အိုးလာပေါ့အင်းသေကန်ကြီးပေါ့ဆိုတာဒီလာစရာလိုသေးလားအဲ့ဒါကာလကြည့်ပြောတာလေကျုပ်ဖြင့်အဲတော့ကြာပြီနေခဲ့တာသေကဏီဘောဆိုတာကာလကြီးပြောတာသဘောကျဒါဖြင့်ပစ္စကသီးရအောင်ကျိုးစားပါလို့တိုက်တွန်းရရှင်းမလားကဲရေဒီရင်တော့ကြပြီ